လောက်တော့ရမငချောင်းနဲ့အမြဲတွေမလောက်တော့ဒီရဝိုင်းမှာကွယ်โอเคအကျော်နဲ့လက်ဖက်တော့ကုန်ပြီးကွယ်အမဲသားကိုတောင်းရတာကျွန်တော်တော့ရှက်လာပါပြီကွယ်အရက်ပလင်းသာမော့လိုက်ချင်းရဲ့အမြင့်တော့နောက်မမာတော့ဘူးကွယ်ကွယ်ဒီကကျွန်တော်တို့ဆိုရင်လေတကယ်သစ္စာရှိရှိတစ်ခွက်ဆိုတစ်ခွက်မှုတယ်ဒီစက်မှာအကျွေးတောင်းနေမထူလာတဲ့ဟုတ်ကဆိုင်ရှင်ရဲ့3ရက်ကျွန်တော်မပေးတာနဲ့သူရဲကိုပြေးတိုင်မြတ်နဲ့ငင်းသာတောက်လိုက်ချင်းရဲ့အကျွေးတော့နောက်မဝယ်တော့ဘူးဒီအရေသဘောအမှုကြောင့်ကိုပြောရရင်ဖြူလွတ်လွတ်အစီကိုကွယ်အရက်စရာတယောက်ရဲ့ကအော်ပြင်းအောင်ဇက်ပါလို့ရဲ့ဗပြုတ်ငယ်ပေါစီလေးရိုက်ပြီးစိန်ထားပေါ်တကယ်အစီတပလင်းကိုဝဲရင်နဲ့လေးစားစက်ခါရောလာမယ်စိတ်ကူးများအနေရဲ့အရက်သမားတွေမပြောက်သမျှကတော့ကြောက်စရာဆိုင်ရှင်ကြီးရဲ့အချိန်တန်တော့လဲချိန်မောင်းလို့ဆဲဆောင်ကဒူလီတောင်မြတ်နဲ့ကျွန်တော်ပြောတာဟောရွာမပါဘူးကွယ်